ဒီမြစ်ဟာညဉ့်ညမ်းမှုတွေနဲ့လုံးဝမထိတွေ့ပဲတဘာဝအတိုင်းတည်ရှိနေစေဖြစ်ပါတယ်။ရေအောက်ကအပင်လေးတွေဟာသေးငယ်တဲ့တောင်တန်းလေးတွေလိုမျိုးရှက်နွယ်နေကြပြီးတခြားကဘာတစ်ခုကိုရောက်သွားတယ်လို့မျိုးခံစားချက်ကိုပေးစွမ်းနေပါတယ်။ရေပူဖောင်းလေးတွေကတော့အပေါ်ကိုအဆက်မပြတ်ပြန်တက်နေကြပါတယ်။ဒါဟာရေအောက်ပင်တွေနဲ့နေအောင်ကြီးတို့ပေါင်းဆက်ပြီးဖန်တီးထားတဲ့တက်ရှိတေးဂီတာတစ်ပုဒ်ပါပဲ။ဒါကတော့ Rio Clara မြစ်ပဲဖြစ်ပါတယ်။ဒီကနေ့အထိလူသူအရောက်ပေါက်နေပြီးလူသိနေနေသေးတဲ့နေရာတစ်ခုပါ။တောအုပ်ရဲ့တစ်ပင်အုံမိုးမှုတွေကြားကနေနေအောင်ကြီးဖြာကျလာပြီးရေပြင်းပေါ်ကိုထိတွေ့တဲ့အခါရေတွေဟာကြည်လင်လွန်းလို့မရှိတော့သလိုတောင်ထင်ရပါတယ်ဒီနေရာမှာတော့အချိန်တွေတောင်နှေးကွေးသွားသလိုပါပဲမြစ်ကျန်းပြင်ပေါ်ကရေအောက်ပင်လေးတွေဟာစိမ့်လန်းဆူပြေတဲ့ကော်စောကြီးတစ်ခုလိုမျိုးရှက်ဖြာနေပြီးလှိုင်းတုတ်နေတဲ့တောင်တန်းငယ်လေးတွေနဲ့တူလာပါတယ်ငါးလေးတွေကတော့လေထဲမှာပြန်တန်းနေသလိုမျိုးအားဆိုင်စရာမလိုပဲအေးလူလူကူးခတ်နေကြပါတယ်ရေအောက်ထဲကိုငုံရှိုးကြည့်လိုက်မယ်ဆိုရင်တိတ်ဆိတ်တဲ့အိမ်မက်ကဘာတစ်ခုတည်းကိုရောက်သွားသလိုခံစားရမှာပါဒီရေပြင်အောက်ကတက်ရှိတွေဟာဘယ်တော့မှကြောဝါလေးမရှိပါဘူးဒါပေမဲ့မနက်ခင်းတိုင်းမှာတော့တိတ်တဆိတ်ပွင့်လန်းလာကြပါတယ်နေမင်းကြီးထွက်ပေါ်လာတာနဲ့အမျှရေပူပေါင်းလေးတွေကတဖြည်းဖြည်းပေါ်လာတတ်ပါတယ်ဒါကရေစုနေတာမဟုတ်ပါဘူးဒါဟာအလင်းမီစုဖွဲ့ခြင်းရဲ့ပက်တင်တန်လေးတွေပဲဖြစ်ပါတယ်အနီးကပ်ချက်ကြည့်လိုက်မယ်ဆိုရင်အပင်စဲတွေတဲကတင်းငယ်တဲ့ကလိုရိုပလတ်လေးတွေဟာအလင်းနဲ့အတူလှုပ်ရှားနေတာကိုတော့မြင်နိုင်ပါတယ်သူတို့ဟာကာဗွန်ဒိုင်အောက်ဆိုက်တွေကိုတကြားဓာတ်အဖြစ်ပြောင်းလဲပေးပြီးကျွန်ုပ်တို့ရှူရှိုက်နေတဲ့အောက်ဆီဂျင်တွေကိုထုတ်လွှတ်ပေးနေတာပါဒါဟာတိတ်ဆိတ်တဲ့ဖန်တီးမှုတစ်ခုဖြစ်ပြီးရှင်သန်ခြင်းအကြောင်းကိုတဘာဝတရားကအေးအေးဆေးဆေးကြပြရေးဖွဲ့နေတဲ့နီလန်းလေးတစ်ခုပါပဲညနေခင်းရောက်လာတဲ့အခါမှာတော့မြစ်တစ်ခုလုံးဟာအစမ်းကျဲဆုံးအချိန်တစ်ခုတည်းကိုရောက်ရှိသွားပါတယ်အလင်းမီစုဖွဲ့ခြင်းကအထုပ်ထိပ်ကိုရောက်ရှိသွားပြီးရေပူပေါင်းလေးတွေဟာရှမ်ပိန်ပူပေါင်းလေးတွေလိုမျိုးအပေါ်ကိုတက်လာကြတာကြောင့်လေထုတစ်ခုလုံးတောက်ပနေတယ်လို့ခံစားရစေပါတယ်။အဲ့ဒီအတန်ဟာစူညံတန်မဟုတ်ပါဘူး။ဒါဟာအပင်လေးတွေရဲ့တိုးတိတ်တဲ့တခြင်းတန်လေးတွေဖြစ်ပြီးအလင်းနဲ့ရေတို့ရဲ့စကားပြောဆိုတန်လေးတွေဖြစ်ပါတယ်။အချို့သောရေအောက်ပင်တွေဆိုရင်သူတို့ရဲ့ပေါ်နိုင်တဲ့အားကိုသုံးပြီးသေးငယ်တဲ့ကြောက်ခဲလေးတွေကိုပါအပေါ်ကိုမတင်ကာရေမျက်နှာပြင်ပေါ်အထိတည်ဆောင်သွားတတ်ကြပါတယ်။အဲ့ဒီအခါမှာတော့လက်တွေ့လောကရဲ့နိယာမတွေတောင်ခဏရပ်တန့်သွားတယ်လို့ဖြစ်ပြီးတဘာဝတရားရဲ့အိမ်မက်ဆန်တဲ့တစ်ဖက်ချမ်းကိုဖော်ပြနေတယ်လို့ပါပဲ။ကိုလံဘီယာနိုင်ငံအလဲပိုင်းမှာတော့တကယ်ကိုလက်တွေ့မဆန်လောက်အောင်လှပတဲ့တခြားအပင်တစ်မျိုးလည်းရှိပါသေးတယ်။အဲ့ဒါကတော့မြင့်နီရေမော်ပဲဖြစ်ပါတယ်။ပန်းရောင်တန်းနေတဲ့သူတို့လေးတွေဟာရေအောက်မှာငြိမ်သက်နေတဲ့နှင်းစီပန်းလေးတွေလိုပွင့်လန်းနေကြပြီးသူတို့ကိုရေတကွန်တစ်ခေါ်ပန်းလို့လည်းခေါ်ကြပါတယ်။ဒီထက်ပိုပြီးထူးခြားတာကတော့သူတို့ဟာအရန်ကိုပြင်းထန်တဲ့ရေစီးတန်တဲ့နေရာတွေမှာပေါက်ရောက်တာပါအမြင့်မရှိဘဲနဲ့တောင်သူတို့ဟာဘယ်တော့မှရိမ့်ထိုးမသွားပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ဟာကြောက်ဆောင်တွေကိုထိုးဖောက်ဝင်ရောက်နိုင်တဲ့အလွန်ရှားပါတဲ့တဘာဝကော်စီတစ်မျိုးကိုထုတ်လုပ်ပြီးမြစ်ကျန်းပြင်မှာမြဲမြံစွာတွေ့ကတ်ထားနိုင်လို့ပါပဲရေစီးကဘလောက်ပဲပြင်းထန်ပါစေဒီရေမော်နီလေးတွေကတော့တုံ့လောက်သွားခြင်းမရှိပါဘူးနှစ်စဉ်ဩဂုတ်လရောက်တိုင်းမှာတော့ဒီရေမော်နီလေးတွေရဲ့ပွင့်လန်းရာသီကိုရောက်ရှိလာပါတယ်နေအောင်ကြီးဖြာကျလာတဲ့အခါမြစ်ကျန်းပြင်တစ်ခုလုံးကိုပကြီးကားချက်ကြီးတစ်ခုအဖြစ်ပြောင်းလဲပေးလိုက်ပါတယ်တန်းရောင်နဲ့အစိမ်းရောင်တွေရှက်နွယ်နေပြီးရေပြင်ကလည်းအိမ်မက်တစ်ခုလိုတောက်ပနေပါတယ်ဒါဟာတိတ်ဆိတ်တဲ့အောင်ပွဲခံပွဲတစ်ခုဖြစ်ပြီးရေအောက်ပင်တွေအတွက်သာတီးတန့်ဖြစ်တည်တဲ့ပွဲတော်တစ်ခုပဲဖြစ်ပါတော့တယ်